အားလုံးမင်္ဂလာပါရန်ကုန်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါဒီနေ့ထူးခြားတဲ့သတင်းရတော့ဒါရန်ကုန်ကိုဒါရန်ကုန်မြို့သူမြို့သားတွေဒါပြန်သိမ်းတယ်ပြန်သိမ်းလို့ရလားဆိုတော့လေပြန်သိမ်းလို့ရပါတယ်ရန်ကုန်မြို့ကိုရန်ကုန်မြို့သူမြို့သားတွေပြန်သိမ်းလို့ရပါတယ်ပြန်သိမ်းပိုင်권ရှိလားဆိုတော့လေပြန်သိမ်းပိုင်권လည်းရှိပါတယ်နော်အဲ့တော့ရန်ကုန်ကိုရန်ကုန်မြို့သူမြို့သားတွေပြန်သိမ်းခွင့်ရှိလားဆိုပြန်သိမ်းခွင့်ရှိပါတယ်ပြန်သိမ်းပိုင်권ရှိပါတယ်နော်အခုဆိုလို့ရှိရင်လေဒီအကြမ်းမက်စစ်ကောင်စီရှေ့ဆောင်ရန်ကုန်တိုင်းမှာအများကြီးအကြဆုံးဖြစ်အောင်မှာပါဒါတော့ဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ကသူဆွဲကိုဆွဲဆိုတဲ့အခါကျတော့ကျွန်တော်တို့တချို့တော့အရာတွေကတော့သတင်းဆိုနေနေကြားကောင်းကြားပါနေမယ်ဒါပေမဲ့တော်လိုင်းကြီးကရက်တန့်သွားတဲ့အခြေအနေမျိုးတော့ဘယ်တော့မှရှိမှာမဟုတ်ပါဘူးဘာကြောင့်လဲဆိုလို့ရှိရင်တယောက်ကြားလို့ရှိရင်ကျန်တဲ့သူတွေအားလုံးကဆက်လက်ပြီးတော့မှတာဝန်ယူတယ်ဆိုပေအနေထားမျိုးလေးပေါ့နော်အခုတော်လိုင်းမှာတချို့ကကြာသွားတယ်ကြာသွားလို့ရှိရင်ဂျန်နဲ့သူတွေကဘယ်လိုတာဝန်ယူမလဲဘယ်လိုဆက်ပြီးဥဆောင်မလဲဆိုတော့အပိုင်းကိုပဲဆက်သွားတာနောက်ဆုတ်တယ်ဆိုတာတယောက်မှမရှိဘူးအခုရန်ကုန်တိုင်းရန်ကုန်တိုင်းအရင်တော့ဆိုလို့ရှိရင်ရန်ကုန်တိုင်းကိုအာကျွန်တော်တို့အာဘသူတွေကလာမှာလဲပေါ့နော်ဘသူတွေကလာပြီးတော့မှဒီကြမ်းမစစ်ကောင်စီကိုလာပြင်းมาလဲပေါ့နော်အဲ့လိုမျိုးလေးမျောတက်တယ်အခုကျတော့ရန်ကုန်တိုင်းမှာမျောရဲခင်မဟုတ်တော့မမျောတော့ဒီတော်လိုင်းမှာဒီအကြမ်းမစစ်ကောင်စီကိုကိုယ်တိုင်တိုက်ထုတ်ရမယ်ကိုယ်တိုင်ပြင်းလောက်ရမယ်ဆိုတော့တာဝန်ကိုရန်ကုန်မျိုးသူမျိုးသားတွေကသဘောပေါက်သွားပြီရန်ကုန်မျိုးသူမျိုးသားတွေကသဘောပေါက်သွားပြီအဲကိုယ့်ရဲ့ရန်ကုန်တိုင်းကိုကိုယ့်ရန်ကုန်မျိုးသူမျိုးသားတွေပြန်ပြီးတော့มาသိရမယ်တာဝန်ရကိုယ့်ရန်ကုန်မျိုးသူမျိုးသားတွေမှာတာဝန်ရှိတယ်ဆိုတော့ကိုရန်ကုန်မျိုးသူမျိုးသားတွေကတည်သွားတယ်တည်သွားပြီအဲ့တော့အကြမ်းမစစ်ကောင်စီကရန်ကုန်မြို့မှာဆိုလို့ရှိရင်အဓိကသူတို့ကလက်မလွတ်ချင်တဲ့အပိုင်းတွေအများကြီးရှိတော့ဘူးရန်ကုန်မြို့မှာဆိုလို့ရှိရင်ဗျာအလက်ကားတော်တော်များများရတယ်ရန်ကုန်မှာအကြမ်းမစစ်ကောင်စီကအလက်ကားရတဲ့မြေကွက်တွေအများကြီးရှိတယ်အများကြီးရှိတယ်နော်အကြမ်းမစစ်ကောင်စီရဲ့ဒီဆိုလို့ရှိရင်အဲ့လေးစိတ်အရှိရဒီအဆောက်အဦတွေဆိုလို့ရှိရင်အကြမ်းမစစ်ကောင်စီအဖွဲ့ဝင်တွေဘလောက်ထိသူတို့တွေဒီမတရားသိမ်းပြီးတော့မှလှုပ်ရှားလဲဆိုလို့ရှိရင်ဒီလေးစိတ်အရှိရဆိုလို့ရှိရင်ဒီ OA စစ်တို့ဘာလို့ဆိုလို့ရှင်ဒါတို့ဒါဟိုဘယ်လိုပြောမလဲကဲဒီ KTB ထောင်စားတယ်နောက်ပြီးတော့မှဒီ OSU ဆိုတဲ့เนาะ OSU ဆိုတဲ့ဟာတွေတို့လှုပ်စားတယ်เนาะအဲ့တော့ဒီဘားတွေလှုပ်တယ်ဒါအကြမ်းမစစ်ကောင်စီရဲ့ဒီရန်ကုန်မြို့မှာရှိနေတဲ့နေမြေတွေကိုအလွဲတုံးမှုတွေပဲပြီးလို့ရှိရင်ဒီဟိုဘက်လေးစိတ်ချားနေတဲ့မှာဆိုလို့ရှင် KTB တွေအများကြီးရှိတယ်အကြမ်းမစစ်ကောင်စီတွေကရန်ကုန်မြို့ဆိုလို့ရှင် KTB လှုပ်စားမယ်ညီကွက်တကယ်ကိုအလကားရတယ်เนาะအဲ့လိုမျိုးပုံစံနေနဲ့အကြမ်းမက်စစ်ကောင်စီကလှုပ်ရှားခဲ့တာများပြီအဲ့ဒါသူတို့ပိုင်လို့လားသူတို့မပိုင်ရန်ကုန်မြို့ကိုရန်ကုန်မြို့သူမြို့သားတွေပိုင်တယ်ရန်ကုန်မြို့ကိုရန်ကုန်မြို့သူမြို့သားတွေကပိုင်တယ်အဲ့တော့ခေကန်လာရဲ့အခြေအနေတွေအမျိုးမျိုးအကြောင်းခေကန်လာရဲ့အခြေအနေအမျိုးမျိုးအကြောင်းခေကန်လာရဲ့အခြေအနေအမျိုးမျိုးအကြောင်းရန်ကုန်မြို့သူမြို့သားတွေကလည်းဒါနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှပါဝင်ခဲ့ခြင်းကအရင်တော့နည်းခဲ့တယ်ဒါပေမဲ့အခုကျတော့အဲ့လိုမျိုးမဟုတ်တော့အခုက88နဲ့กว่าတာအဲ့တုံဖာမှกว่าသွားတာပေါ့နော်အခုကျတော့အဲ့တော့ရန်ကုန်မြို့မှာရန်ကုန်မြို့အဓိကပြောချင်တာရန်ကုန်မြို့ကိုရန်ကုန်မြို့သူမြို့သားတွေပြန်သိမ်းပိုက်ပိုင်권ရှိလားဆိုပြန်သိမ်းပိုက်ပိုင်권ရှိတယ်ဒါကို့အိမ်ကို့မြို့ကို့နေရာအဲ့တော့တော့မြို့အတိုင်းတိုင်းနဲ့ပြောတဲ့အခါကျတော့ကျွန်တော်တို့တစ်မြို့လုံးကကျွန်တော်တို့ကမိသားစုတစ်စုလုံးဖြစ်သွားပြီမိသားစုတစုလို့အဲ့တော့ရန်ကုန်မြို့သူမြို့သားတွေအကြမ်းဖက်ခံရတာရန်ကုန်မိသားစုတွေအကြမ်းဖက်ခံရတာဒီတိုင်းထိုင်နေလို့တော့မရတစ်မြို့လုံးကပြန်ပြီးတော့မှတင်ပိုင်ရမယ်တောင်းဝင်ရန်ကုန်မြို့သူမြို့သားတွေရဲ့တောင်းဝင်ဖြစ်တယ်အဲ့တော့အခုအရင်တော့ဆိုလို့ချင်းရန်ကုန်မြို့အခြေအနေတွေကျွန်တော်တို့ကြားလာပဲဘယ်လိုကြားလဲရန်ကုန်မြို့ရန်ကုန်ပြည်သူလူထုရဲ့အခြေအနေဘယ်ကနေလာတိုင်းမှာလဲဘယ်ကနေလာမှာလဲဟိုကနေလာမှာလားဒီကနေလာမှာလားဆိုပြီးမှအားလုံးအဲ့လိုမျိုးဘဝတွေနဲ့ရှင်းတန်ခဲ့ကြတယ်အခုကြတော့အဲ့လိုမျိုးမဟုတ်တော့ဒီအကြမ်းမစစ်ကောင်စီတွေကိုရေးရေးလဲလဲပြင်းလွတ်တဲ့အနေအထားတခုကိုပြောင်းသွားတယ်။ရေးရေးလဲလဲကင်တွေတဲ့အနေအထားတခုကိုပြောင်းသွားတယ်။မတိနေပြီလေ။ဒီအကြမ်းမစစ်ကောင်စီရဲ့မတရားမှုဒီအကြမ်းမစစ်ကောင်စီရဲ့မတရားညှဉ်းပန်းမှုဒီအကြမ်းမစစ်ကောင်စီရဲ့မတရားနေမည်စိုးမိုးမှုတွေကိုသိနေပြီလေ။အဲ့တော့ဘာလို့လဲ။ပပလေးဒီအကြမ်းမစစ်ကောင်စီကိုပြင်းလွတ်နေတယ်ဆိုတော့ဒါကျွန်တော်တို့သဘောပေါက်လာ။နော်အဲ့တော့ရန်ကုန်မြို့ကိုရန်ကုန်မြို့သူမြို့သားတွေတိမ့်ပိုက်ပိုင်ခွင့်ရှိတယ်။ဒီနေ့မနက်မှဆိုလို့ရှိရင်တော့တောင်တကုန်104ရပ်ကွက်မှာရှိနေတဲ့အုတ်ချုပ်ရည်မှုရာအိမ်မှုအုတ်ချုပ်ရည်မှုပါတယ်
ya emu bare, nau yege mu bare, ocho yemu, ya emu yege mu, to usalon la pei taun ri de a chen twa ma be, to tin shin lin chen khan ya de, shango ma, to tin shin lin chen khan ya de, chana ru ga ro, shango myo tu myo da ri go a pi de, no, da lout da man ne li, ko eng go tham ya tai so ga ne kaung ni a long ba lo wa ma le, pyan phin lo wa ma taung be, ko shango myo tu myo da ri ya taung be.Silo walon di ajama sikau si ku sora mahobu. Di ajama sikau si ku bhajau sora ra le, bhajau di bian kaya ra le sura ka. Daya uri lan jau si bida. Nau statement amnya ra si le. Abibi saya ucho mu amat wara. Mendo ra li akong talwe jiri be. Ala solo si ye sao kwa nyu. Mendo da gong sali ya kwa ku tuwa ji la.三块牛出来的药，当的狗，一样呢，里一个狗多，阿里嘛，乌秋也母出来讲对比，下也母出来讲对比，下个母出来讲对比，阿罗门标啦，得六百手臂标嘞，三块牛出来阿刚半些，没多少几哩，没多少几多，当的狗十里一个乌秋也母。哎，你长得高嘛？心里头，欧洲也木羡慕，羡慕说了，啊，在西地啦，没西乌啦，上民国人多几，没俺路得路也受不了，哪比高嘛嘛，哪比表来高呢？哎呀，民路苗里呢，你妈有面大家，你的面妈也没生过拉萨，民路苗里有面大家，民路阿家嘛是讲是阿婆的阿龙，民路大家在田他妈的阿龙过龙，你的面妈也没生过拉萨，加了。没弄完，到六一路那边路呢，俺打卡的那边完，到边来的。香港嘛，到了港嘛，这样呢，离家过来，欧洲一亩，挨的欧洲一那边个，现用路过来，路边嘛没洗尿布，路边嘛没洗尿布。下一亩呢，下一亩呢，下个亩到那边上，还你来清楚嘛呗？没弄，听看下了，啊，到六一了。没弄，阿家们是江西的，不个，阿路到六一吧，到六一吧，说的。没弄阿家们是江西的，不个，他人呢碰到目的个，就在那，就在那。没弄阿家们是江西的，不个，是哪里？没弄阿家们是江西的，不个，路里阿龙个不比阿家聪明啦，假啦。没弄阿家们是江西的，不个，阿家聪明啦。没弄，地家的他人那个没弄么表露。没弄阿家们是江西的，不会不比地主呢地欧嘛，阿家聪明啦嘛。他叫你说，香港我怎样拿的？没人表的，香港我怎样拿？俺表表没？你棉麻那个拿么好不啦？三块牛出来搞，棉麻那个拿么好不啦？棉麻那个我棉麻皮都皮大的白呢，香港苗个香港苗都苗大的白呢，香港苗个香港苗都苗大的白呢，香港苗个香港苗都苗大的白呢。行了，他们变冷气了，他们变冷气。他买啥的话的得了，三块牛出来搞，没棉麻那年打落去的，他买啥的话的得了啦，没他买便宜的话的没定价给不啦，香港苗也好，他买牛没变量给不啦，变量变起，香港苗个香港苗都苗大的办呢，香港苗个香港苗都苗大的办呢，香港苗朋友都在俺个老阿妈的，香港苗都苗大的阿龙也找我们，罢了，咱们是讲这样，香港苗个我求得了，明天拉比前台去用的 ，no sorry。没有来的阿那亚来说路线，没有阿家们是讲是的不个，阿要得呀叫，得是呀叫没修，没有阿家们是讲是没有来的阿那亚来说路线，没有阿家们是讲是阿配来的，得呀得呀要得呀叫，得是呀叫没修，没有阿那亚路，没有路的对啦没有路的对啦，没有阿那亚路，阿苦了没有，一块欧洲野木的，先来看下啦，没有阿家们是讲是没有来阿那亚路。没有来阿那没有路先看下了，没有来阿那没西路先看下了，没有来野前面西路一块欧洲野木的阿库路没有对了过，对了过，阿拉先拿得了。
生产得了，欧脑细细的生产得了。没有来的阿那亚的收入性瓜，没有来的阿那亚的收入性，底下瓜欧洲有目的对没啦？底下给目的对没啦？底下哎目的对没啦？没有来阿那亚的收入性，底下给目的，底下欧洲有目的，底下瓜欧洲有目的对下讲信了，没信不过。没有来阿那亚也没信，没有来阿那没亚路对了瓜，没有来阿那没亚路对了，相公带没。多几人多几，还讲三块牛出来讲白些，香港蛋这个牛的招牌，这家呢离一个撇的，谁讲谁家看他的，那么做呢叫家的，小块欧洲一亩烟牛阿爸阿文都有啊，今年那白嘛，那皮上看你的前腿嘛呗，别的看了也叫，其他看你看你罗马真不的，其他看你看你罗马表家吃这个低价的阿张的呀，没事了，罢了。地大跟你也标价价，它地价啦，没事了。一比拉东西也呢，天天闷那苦耐，钱弄啊撇的，当那个牛呢，这样呢，离也快。而且有牛呢，没啊，野牛，下有牛，下过那些草野跟牛了，都用什么手捏腿？刚刚拉皮也散，你呀，啊地价标了没？刚刚拉皮也散，啊你刚刚拉皮也散嘛，拉皮到你的啊钱啊对嘛？别看看也比得上多了。老宋表表们，没有一千年家里这个你表妈嘞，没有一千年变别的，新人呢去家嘞拉那边，家了，然后老宋不如看他们来说了些，没有一家没事搞事的，阿那边有表妈，爸妈单位有木单位看木没希望拿手嘞，还没有人呢都，没有变表妈看伢嘞结果，小妹，喏，看那伢也懂得表了，那那木没人都。没有阿家买些东西，不搞地了，但是一样呗。明年地了，新年了，没有没丢了。别年嘛，别年要地了，别年嘛，别年要地了，别年嘛，别年要地了，他的没了了。明年收收西西给我，没有阿家买些东西，地了新年，没面钱收，得了来的，得了来的，得了来的，阿娘子，家收你了。哎，伢的阿龙对，没有阿家买些东西，这个怕阿妈跟着变了，不会的 ，degree 拉比没漏呢喏。No sorry 呗，不会的 degree 的没录阿布，加了，表姐呢把来说了些，没有阿家买些东西没有来的，阿那没有无数老古在这边，没有阿家买些东西阿那也老些，没有滴溜溜的，这些阿家没修，表兄弟阿妈婆，一阵阵骗你阿妈婆，相公有钱一阵阵骗你阿妈婆，没有阿家买些东西没有来的。阿那么亚路，阿库路没有心灵都定睛看亚拉，加拉，心灵都定睛看亚拉。哎呦，阿库以前说路心，老你得多阿比，好比啦，老你得多阿比，喏。阿罗，老你得多阿比，说来看加罗，但，没有阿家买些公司的，钱你留，没有阿弟兄们，阿罗没有过过你的，啥干啥，没有秒变别个的。没有秒变变改的，喏，阿爸阿爸，他们那阿那有吧，他们那阿那有吧，说的哈的，都得这个他们那撇的啦，没有来他们那撇的的，阿不迷啥啦呢，都对呗。没有个爸来说了先，秒变土狗不对呗，没有石岗是阿单湾的八个，对的，喏对的，这个是地坡一个，没有来的，没数呢，都对。大米大王摊上没？就那家酒撇的，家酒尼阿妈大米大王摊上开没？阿弟我摊上开没收，他没有撇烂些，叫我爸妈没收。没有没有，谁讲谁？台湾的不干不喊，没有阿点苗边土狗母的啵？圣诞节嘟噜啦，比如苏亚达拉的，比如苏亚呢，就那路也圣诞节嘟噜啦，所以没有圣诞节回家了。阿么哩，谁把东西干了？阿表表们，比如他们追路，比如偷半路，谁把东西撇烂了？阿拉少平讲，下面平讲解比了嘛？一部东西，所以一部东西的嘛，八嘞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 什么嘛？里头没得路骗你呢？阿里一部东西个比都六六啊，他们就来了，比都六六啊，没头来了。阿里一部东西讲的变不了嘛？在老悠悠里边变现，比都六六他们就给的，比都六六没得票不给的，比都六六讲的比了嘛？阿娘子阿偷办不给的，
อะไรอย่างนี้บรมพิลาเย็บตรงใจกันเลยดีเนี่ยดีเช่นดีมิโนปีดูดีทำไมเช่นพิเดสุรากูไปดูมาไม่เบาเมโนทำไมเช่นดีกูสกันเลยก่อนนี่มิโนอาจารย์มาสิกองสิพูดเลยทำไมเช่นกูสกันเลยก่อนนี่ทำไมเช่นกูเปลี่ยนมาเลยก่อนนี่เนาะทำไมเช่นกูเปลี่ยนมาเลยก่อนนี่เออเตี้ยเตี้ยตีสิ่งนี้จริงแล้วไม่สุรุษีมิโนอาจารย์มาสิกองสิเสด็จตายเลยปูมังกูเอายาเช่าเสกคนเสกเสกกูจะตีเลยอะไรมิโน ตีเลยตีตัวเลยก่อนนี่ก็เมียมานายงานด้วยกูเสอมันเนี่ยตีตัวละเมียมานายงานด้วยเด็กนายงานเอาเก้าอี้เนี่ยตีตัวละตีตัวละโน้มิโนอาจารย์มาสิกองสิอาณาจุมุเนี่ยตีตัวละปีดูลูดูด้วยอัตตาปีเด็กก่อนแต่เขาไม่ใช่ปีดูลูดูก็เช่นทุกไรจ้ะเมียมานายงานมาโน้ตามปีด้วยเลยจุมมวยบุปีดูลูดูด้วยเลยจุมมวยบุปักโคตรทำยา มินุอะไรเยลูดันนั่นไม่แค่นั้นละเยลูดันนั่นไม่แค่นั้นละเนาะมินุว่าตะคูดทำยาอะไรลูกละทำยาบรรลุได้ไหมล่ะตะคูดทำยาอะไรลูกกูรู้มินุยันตุมิโยงาบะอะไรลูกอะไรลูกมินุสิกองสิอัตวาบาลเลยยันตุมิโยงาบะอะไรลูกอะไรลูกมินุตามีโอชุดเดปูจันยูตัวเราไม่รู้ยันตุมิโยงาบะอะไรลูกมินุอะไรลูกละ ยันตุมิโยงาบะอะไรกูมิโนอะกงอะไรลูกตาฉันตุมิโยงาบะอะไรกูมิโนอะกงอะไรลูกตาน่าเลยล่ะทีเนี้ยดีเจนที่มิโนริกาลีอายุยี่ลิกาบิโรมาอาจารย์มาสิกองสิกูรูดเห็นจีนี่จ้าฮัลโหลตัดตลกเทมจิบูตลาฮะตัดตลกเทมจิบูมิโนอาจารย์มาสิกองสิกูไปตัดตลกเทมจิบูไปเลยที่รู้เส้นนี้จะเส้นซาลาวิบยาลารี นั่นก็เด็ดเส้นเส้นซาลาวิบยาลารีไอ้นี่ใต้ดีพารีดานี่เศร้าหน่อยนะอะไรอยู่มิโนะเทมจิบิโรมาไปเลยอะไรเศร้าอายาวนี่ปีดูลูรุสิกันนี่ทำยาใต้บิโรมาจีวาร์เลยอายาลีกูจีบิมิโนะก็จะมาสิกองสิกูพิมูกองทามิชิคุกรอบิโรมาลุยาตุนี่จ้าละซอรี่ไหนไงยิสุระตันตมะยีเบไหนไงยิสุระบาลเลยตันตมะยีเบไหนไงยิสุระตันตมะยีเบตันตมะยี ตั้งแต่เมื่อยี่มิโนอาจารย์ไม่ใช่กองสิบห้าตั้งแต่เมื่อยี่มิโนเสด็จตายเลยบัวเรโกเงี้ยเช้าเอี้ยเช้าเอาหนามาตูดิมาอุ้งสองตัดตาตูยูทารีก้าเจ้าเนี่ยตูยาปูจะเช่นเนี่ยไล่พามุชิละแกไม่เอาอะไรตูยูทารีปูจะเช่นเนี่ยตูยูทารีอยากรู้เนี่ยตูยาเลชิชินี่เลยอันนี้ท่าไล่พามุชิเด้อก้าเจ้าสุระยามาปีดูปีดารีอารมณ์ตัวเลยอากาศก็เป็นอะไร ตู้เย็นเอาใจมาชี้นี่เลยสตาร์ทเย็บบัวเรียตัวกูเลยลงอยู่เสียไหมอากาศก็เปียไหมอีจะมุชิเสียบารีเดียวแม่มาดูสุราเมนูเสร็จแต่อตายเอาไว้เนี่ยมาทำอยู่มาไม่เต็มบีระกิโลเมตรกว่าอ่ะเส้นเนี่ยเส้นมีกี่ยามเนี่ยไหนไงอีตัวอีกคนเลยเมนูเสกังสีอตายไว้เนี่ยมาไม่เต็มบีระพอรู้เมนูเต็มมาเมนูอตายไว้นี่เต็มมาเมนูพามาไม่เส้นเราเลยเมนูเรียบบัวเรียบ้านเนี่ยดูแลสุรุ่งใช่ไหมใช่ไหมละกายอะไร ชีอะไรก็ยังเลยปีรู้ใช่ไหมมิโนสิตะก็เนี่ยปีเดกระเทนี่เนี่ยน้องเจ๊ข้าลีดีเนี่ยคู่อชูชาวยานี่ข้าลีดีเนี่ยมิโนเรียบว่าเลยมิโนอ่ะเส้นมาเทนี่อะไรปีดูรู้บัวรออชูชาวตะคุ่มอะไรมาเต้านั่นหรอปีดูรู้ว่าอชูชาวตะคุ่มอะไรไม่ใช่บุแล้วด้วยอะไรรู้ว่าไหมแล้วด้วยอะไรรู้ว่าไหมแล้วด้วยเส้นตาไหมอะไรแล้วด้วยเส้นตามูอ่ะประมาณนั่งเงาะกูข้อสามเรามาเส้นมาเนี่ยปีดูรู้เดียวนี่เนี่ยอัตเช่นเนี่ย มินุอาจารย์มาสิกองสิบก้าก้าวนี่อารมณ์ข้อสามนั่นละที่ดูเนี่ยแทนตุนี่ดูนี่นั่นละมินุมันเนี่ยบุ้มมันเนี่ยบุ้มมันเนี่ยบุ้มมินุมาอะไรละไม่ใช่บุ้มอารมณ์ตัวอีกคนละไม่ใช่บุ้มอาจจะแบบเหงาหลายใจใครได้ก้าวนี่อารมณ์มินุตัดที่สิโรชินมินุอากุชินี่เด้มินุอากุนี่นี่เด้เสด็จก้าปีทานเนี่ยไรเงี้ยเนี่ยอภิญญูทว่าไรตัดที่สิเรื่องย่อแล้วเนาะมินุเสด็จก้าเนี่ยปีทานเนี่ยไรเงี้ยเนี่ยอภิญญูทว่า อภิญญูทว่าตัดที่สิบปีดูลูลูโลเนียปีดูลูลูโลมินุดีเสียนตามยาอะไรมาฮัลโหลลูเสียนตัวมาลูเสียนตัวมาอภิปยังเนี่ยสวาลีแต่พักกูไม่ชี้ทายเอาไม่รู้อาจารย์มาสิกองสิอเมซุส่งเอติจ่อพันล้านน้ำมันมาเบาอเมซุส่งเอยันเจ้าแต่ละพันล้านน้ำมันมาเบาเนาะไม่รู้อาจารย์มาสิกองสิเป็นยามามันแต่ละอัดด้วยหัวมามันเสีย รู้ส่วนอามีมามีสิ่งไม่รู้อาจารย์มาสิกองสิเลือดแต่หาตะคุโรสิเลยพาเลยดีละเนี่ยบ้านไหนกันน้ำมาพาลงงานนี่อามีอินพอนาร์เลย
အဲ့ဒါလာညင်းမနေတဲ့အတော့မင်းအောင်လိုင်းကိုငါတော့ကာချုပ်လို့မခေါ်ဘူးဖာချုပ်လို့ငါခေါ်တယ်မင်းအောင်လိုင်းဖာချုပ်လို့ငါခေါ်တယ်မင်းအောင်လိုင်းဖာလုပ်ငန်းတွေရဲ့အများကြီးဖွင့်ထားတာမင်းတို့မတိတဲ့အရာတွေအားလုံးငါတို့သိတယ်ကြားလားမင်းတို့မတိသေးတဲ့အရာတွေအားလုံးငါတို့သိတယ်မင်းအောင်လိုင်းဒီသူ့ရဲ့သားနေသမီးတွေဟိုတယ်ဖွင့်ခိုင်းနေအဲ့ဒီဟိုတယ်မှာဖာလုပ်ငန်းတွေတွေ့တယ်ပြည်ထောင်လုပ်ငန်းတွေတွေ့တယ်မင်းအောင်လိုင်းဒီပင်လယ်ကမ်းခြေတွေနဲ့ပတ်သက်ပြီးတော့မှဟိုတယ်တွေဖွင့်တယ် resort တွေဖွင့်တယ်เนาะသူ့ရဲ့လူယုံတွေနဲ့ဖွင့်တယ်ဖာလုပ်ငန်းတွေတွဲတယ်မင်းအောင်လိုင်းတို့ဒီမင်းတို့အကြမ်းမဲ့စစ်ကောင်စီအုပ်စုတွေနေပြီးတော့အတိုင်းဝိုင်းမှာရှိတယ်အဲ့ဒီနေပြီးတော့အတိုင်းဝိုင်းကိုလည်းဖာလုပ်ငန်းတွေတွဲတယ်မင်းအောင်လိုင်းတို့အုပ်စုတွေရန်ကုန်မှာသူတို့တွေရှိတယ်သူတို့အုပ်စုတွေနဲ့ပတ်သက်ပြီးတော့မှအလုံးကလည်းဖာလုပ်ငန်းတွေအကုန်လုံးတွဲထားတယ်မင်းအောင်လိုင်းဒီဖာကာချုပ်ပဲရှိဖာကာချုပ်ကိုပဲသူကအလုပ်လုပ်တတ်တာတနင်္ဂနွေလုံးကိုကာချုပ်အဆင့်ဆိုတာသူမလုပ်တတ်ဘူးဖာကာချုပ်ကဖာကာချုပ်အဆင့်ဖာကာချုပ်အတွေးခေါ်ဖာကာချုပ်အပြုအမူနဲ့ပဲသူသွားတာမင်းအောင်လိုင်းကိုကာချုပ်လို့ငါတို့ကမတတ်မှတ်ဘူးမင်းအောင်လိုင်းတို့မင်းတို့အကြမ်းဖက်စစ်ကောင်စီတွေလက်ဖက်လက်ထက်အကောလုံးကဖာလုပ်ငန်းတွေပဲထောင်တာဖာလုပ်ငန်းဘယ်လိုထောင်မလဲပဲမင်းတို့စဉ်းစားတာဟင်ဒါလေမြန်မာနိုင်ငံကိုကာချုပ်ဆိုဘယ်နဲ့တော့ကာချုပ်တာလဲဟင်မင်းတို့စစ်သားတွေအတိုင်းဝိုင်းနေအားလုံးသိအောင်ပြောပြလိုက်မယ်မင်းတို့ကိုကိုွင့်နေတဲ့မင်းအောင်လိုင်းဒီကာချုပ်ရာလူမဟုတ်ဘူးဖာကာချုပ်ပဲသူနဲ့ပတ်သက်တဲ့လုပ်ငန်းတွေတော်တော်များများအားလုံးကဖာလုပ်ငန်းတွေကြီးပဲ KTB မာဆက်စင်နေတိကြီးတာပြီးလို့ရှင်အဲ့ဒီကနေပြီးတော့မှမင်းတို့တွေအားလုံးကစက်ကြီးတွေကောက်အညီအမြောက်ခွဲဝေကြမယ်စားတော့ကြမယ်ငါတို့ကတော့ကာချုပ်ဆိုပြီးတော့မှအတိမတ်မပြုတ်နိုင်ဘူးပြည်သူလူထုကကာချုပ်ဆိုပြီးတော့မှလည်းအတိမတ်မပြုတ်နိုင်ဘူးတမရဆိုပြီးတော့မှလည်းအတိမတ်မပြုတ်နိုင်ဘူးဒီတစားကာချုပ်ပဲမင်းတို့တွေ။နော်ဖာကာချုပ်ပဲဖာလုပ်ငန်းပေါက်မြောက်များစွာကိုဥဆောင်နေတဲ့ကာချုပ်ပဲ။ဖင်ပိတ်ညင်းမလို့လား။ငါတန်ငတ်ရှိမှတတ်တည်အကောက်လုံးရှိရနော်။မင်းတို့ဖင်ပိတ်ညင်းညင်းကျင်တဲ့ကောင်တွေထွက်လာခဲ့။ငါတတ်တည်နဲ့တကွာငါပြပေးမယ်။ကြားလား။တတ်တည်နဲ့တကွာငါပြပေးမယ်။ဒီအကြမ်းမဆိတ်ကောင်စီဆန့်နှုံနေတဲ့ဖာလုပ်ငန်းတွေအကောက်လုံးငါပြပေးမယ်။အမလေးမင်းတို့အဲ့ဒီဖာကာချုပ်နဲ့ပတ်သက်ပြီးတော့မှရှိနေတဲ့အရာတွေအားလုံးကိုဥဆောင်နေတဲ့ကောင်တွေအားလုံးကနေမအိညာမအိခီးသွားနေကြတာမုံရွာသွားလိုက်မန္တလေးသွားလိုက်နေပြည်တော်သွားလိုက်အော်မသိပါဘူးမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဟိုပြည်ပြင်ပြောင်းလဲရေးတွေအတွက်ကိုများအစည်းအဝေးတွေများသွားထိုင်တာလားဆိုဘယ်ရတာသူတို့ဖွင့်ထားတဲ့ KTV တွေသူတို့ဖွင့်ထားတဲ့မာဆက်တွေကိုလှည့်လည်ပြီးကြီးရှုပြီးတော့မှလှည့်လည်ပြီးကြီးရှုပြီးတော့မှဘာဖြစ်လဲအဲ့ဒါလေးတွေနဲ့သူတို့တွေကတာယာနေတာအမလီရန်ကုန်ကလာတယ်တဲ့ပြလေပြောသူတို့ရဲ့ဖွင့်တာနဲ့ဖာလုပ်ငန်းလေးတွေကိုငါပြောပြမယ်ဟဲ့အောင်လေးစိတ်အရှိမဖွင့်တာတဲ့အိုးစစ်ဆိုတဲ့ဘားတွေနော် OASIS ဆိုတဲ့နေရာတွေအဲ့ဒါအားလုံးကမင်းအောင်လိုင်းတို့နဲ့ဆက်နွယ်မှုလေးတွေရှိတယ်နော်ကြားလားဆက်နွယ်မှုလေးတွေရှိတယ်မှတ်ထားမန္တလေးမှာရှိနေတဲ့မြားနန္ဒာတို့အဲ့ဒါလည်းမင်းအောင်လိုင်းနဲ့ဆက်နွယ်မှုတွေရှိနေတယ်ကြားလားမန္တလေးမှာရှိနေတဲ့ဟိုတယ်ကြီးတော်တော်များများလည်းမင်းအောင်လိုင်းနဲ့ဆက်နွယ်မှုတွေရှိနေတယ်။မုံရွာကြံသေးတဲ့မုံရွာကြံသေးတဲ့ပင်လယ်ကမ်းကြီးအများကြီးပဲမင်းတို့ကာချုပ်မဟုတ်ဘူးဖာချုပ်တွေမင်းတို့အကြမ်းမဆစ်ကောင်းစီအတိုင်းဝိုင်းနေအကုန်လုံးကဖာချုပ်တွေမင်းအောင်လိုင်းအုပ်ချုပ်ကောင်းကောင်းမွန်မွန်အုပ်ချုပ်တတ်တာမြန်မာနိုင်ငံမဟုတ်ဘူးဖာလုပ်ငန်းတွေကိုသူအုပ်ချုပ်တတ်တာဖာလုပ်ငန်းတွေပြည်ထစာတွေသူနဲ့ပတ်သက်ပြီးတော့မှပူကောင်းမဲ့ကောင်တွေကလည်းအဲ့လိုမျိုးပဲဖာလုပ်ငန်းတွေပြီးတစားတွေပဲကြားလားငါပြည်သူလူထုကိုဂျင်းထဲနေတာမဟုတ်ဘူးအမှန်အကန်ပြောပြနေတာလိမ့်စာနဲ့တကွာပြောပြနေတာအတိအကျအောင်ပြောပြနေတယ်သွားကြည့်လိုက်မင်းတို့အကြမ်းမဆစ်ကောင်စီအုပ်စုတွေနိုင်ငံမအုပ်ချုပ်တတ်ဘူးမင်းတို့အုပ်ချုပ်နေတာဖာလုပ်ငန်းတွေအဲ့ဒါအောက်မှာရှိနေတဲ့စစ်သားတွေစစ်သားတွေအားလုံးကရှီတန်းမှာသွားပြီးအသက်ပေးလိုက်ရတာအသက်ပေးလိုက်ရတာမင်းတို့အဘမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်တဲ့ကြီးတို့ကတော့ဖာလုပ်ငန်းတွေကိုဦးစီးနေတာမြန်မာနိုင်ငံကိုဦးစီးနေတယ်လို့မထင်နဲ့တော့မြန်မာနိုင်ငံကိုဦးစီးလို့မရဘူးမြန်မာနိုင်ငံကိုအုပ်ချုပ်လို့မရဘူးမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်တဲ့ကြီးတို့ကဖာလုပ်ငန်းတွေပဲဦးစီးနေတယ်လှည့်ပန်းပြီးတော့မှကိုယ်စားလှယ်တွေထားထားတယ်သူတို့လူယုံတွေထားထားတယ်အဲ့ဒါလေးတွေနဲ့ပဲသူတို့မြန်မာနိုင်ငံအနှောက်ကိုလဲပတ်သွားလာပြီးတော့မှကျင်းလည်နေတာအခုလဲမင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေရန်ကုန်မှာ KTB တွားရင်းနဲ့စော်ခံရတယ်မဆက်သွားရင်းနဲ့စော်ခံရတယ်
เนาะหัวตวายเนี่ยแหละซอกันเนี่ยเดียตวายเนี่ยแหละซอกันเลยหอบปิล่ะงาပြောได้สกาโกงาละตุ่ยป่าเลยมีนูฤอารมณ์ပြောได้สกาฤอ่ะละตุ่ยไม่ป่าละตุ่ยป่าได้หลูเนี่ยละตุ่ยไม่ป่าเว้ยเนี่ยงาโอลาบีสกนัยทูနေได้กองนี้เนี่ยอสินตันจินน่ะมาดูหอบปิล่ะเซบงติขะเนี่ยเจ้าลาบีရှင်โลเมียวကျွန်တော်ရှိမှာတတ်တည်၄အကုန်ရှိတယ်ခင်ဗျားကျွန်တော်ပြောခြင်းလဲဆိုလို့ချင်းတကယ်အစစ်တတ်တည်ကိုလာချပြကျွန်တော်ကတတ်တည်အစစ်ရှိအကြမ်းမတ်စစ်ကောင်စီမင်းအွန်လိုင်းနဲ့ပူးပေါင်းနေတဲ့ကောင်တွေရဲ့အင်းရဲ့ဟာတွေအားလုံးကျွန်တော်ရှိမှာနေရာလိပ်စာရှိတယ်အမည်ရှိတယ်ဖိုတိုရှိတယ်အကုန်ရှိပြီးသားခင်ဗျားတို့စစ်ဘုံနဲ့ခင်ဗျားတို့ကျွန်တော်ပြောခြင်းလဲဆိုလို့ချင်းအစစ်လာပြအစစ်လာပြကောမန်လောက်မှာခင်ဗျားတို့ဂျင်းလာမထင်နဲ့ကျွန်တော်ဂျင်းထင်နေတာမဟုတ်ဘူးကျွန်တော်ရှိမှာတတ်သိရှိတယ်ဘယ်ကောင်ကဘယ်သူနဲ့မင်းအွန်လိုင်းနဲ့ဘလို့ဖြစ်နေတယ်ဘလို့ဆက်နွယ်နေဆိုတော့ကျွန်တော်အိမ်လိပ်စာကစားနေရာစာအတိအကျကျွန်တော်သိတယ်ဘယ်နေရာမှာဘာလုပ်ငန်းဖွင့်တာနေရာစာကျွန်တော်အကုန်သိတယ်သိတာမဟုတ်သိကြွားနေကွာသိကြွားနေဆိုတဲ့အဆင့်ကိုခင်ဗျားတို့နည်းနည်းလေးစဉ်းစားလိုက်ပါမင်းတို့ငါ့ကိုလာတိုက်ခတ်နေတဲ့အရာတွေအားလုံးကမင်းတို့မှာတတ်သိမရှိဘူးငါမင်းတို့ကိုပြောနေတဲ့အရာကြီးအားလုံးတသက်ရှိတယ်။ကြားလား။မင်းတို့အကြမ်းမတ်စစ်ကောင်စီစီစဉ်ပေးထားတဲ့ကြော်ဘွားချမ်းသာမှုတွေအားလုံးကအဆောင်အယောင်တွေပဲ။အတုတွေကြီးပဲ။အတုတွေကြီးပဲ။အကောလုံးအတုတွေကြီးပဲ။မင်းတို့အကြမ်းမတ်စစ်ကောင်စီအသားဝမ်းကိုသဘောကျမယ်လို့များထင်နေလား။အဲ့ဒါမင်းတို့ကတော့ပြည်သူလူထုရှိကခိုးထားတဲ့ဝတ်ထားတဲ့ဟာတွေနဲ့ဟလာကားတွေပါတွေလည်းမင်းတို့ဝယ်စည်းကြမယ်။နော်စမတ်ကြကြနေကြမယ်ကို့ကြော့မော့ပြောမနေကြမယ်မသိတဲ့အတောင်းကတော့မင်းတို့ကိုချစ်ချူပါမယ်ဟာကြည့်ပါအောင်ကားတွေကတစည်းပြီးတစည်းအလဲထက်လောက်လိုက်တာနော်ဟိုးတော့ကလေဖုန်းတစ်လုံးကိုဖုန်းတစ်လုံးကို30နဲ့5သိန်းပေါက်တယ်မလားအဲ့ဒီဖုန်းတစ်လုံးကို30နဲ့ဖုန်းတစ်လုံးကို30နဲ့5သိန်းပေါက်တော့ကဒီအကြမ်းမတ်စစ်ကောင်စီအုပ်စုတွေကသူတို့တွေကဖာလုပ်ငန်းကိုဖွင့်တဲ့အခါမှာလာလျှောက်ကြတဲ့ပြည်သူမာလေးတွေအားလုံးကိုသူတို့ဒီဟိုပါဆင်းကပ်ကို free เนาะသူတို့လုတ်ပေးထားတယ်သူတို့ရဲ့လုတ်ထားတဲ့ဒီလိုမျိုးပြည်ထစာလုပ်ငန်းမှာသူတို့အဲ့ဒါတောင်းရမယ်အဲ့တော့အဲ့ဒီ main ကလေးတွေရန်ကုန်မြို့မှာရှိနေတဲ့ main ကလေးတွေချောပါတယ်လှပါတယ်ဆိုရယ်ညံငတ်တွေအဲ့ဒီ main ကလေးတွေအားလုံးကလာလျှောက်ကြလာလျှောက်ကြတဲ့အခါမှာအဲ့ဒီ35သိန်းတန်ဆိုရယ်ပြည်သူလူထုကိုချင်းထည့်တာနဲ့ဖုန်းစစ်ကပ်တွေအားလုံးကိုအဲ့ဒီ main ကလေးတွေအားလုံးကိုသူတို့ရှိမှာအလုံးလုံးတွေဒီစကားစားနဲ့ပတ်သက်တဲ့ဒီအတိုင်းဝိုင်းကနေပြီးမှစီစဉ်ပေးတယ်။လုံးဝကိုစီစဉ်ပေးတယ်။အဲ့တော့ကောင်မလေးတွေချောချောလှလှလေးတွေကိုအဲ့လိုဖုန်းစင်ကက်လေးတွေနဲ့ကိုဆွဲဆောင်ပြီးမှခါလုံငန်းအများကြီးမင်းအွန်လိုင်းလုပ်ခဲ့တယ်။မင်းအွန်လိုင်းလုပ်ခဲ့တယ်လို့ပဲငါပြောချင်တယ်။မင်းအွန်လိုင်းလုပ်ခဲ့တယ်။မင်းအွန်လိုင်းနဲ့ဆက်နွယ်တဲ့ကောင်လည်းငါရှိမှရှိတယ်။ရှိတယ်။အတိအကျရှိတယ်။မင်းတို့ဘာပြောချင်သေးလဲ။မင်းတို့ကိုးကွယ်နေတဲ့ကောင်မင်းတို့ရှစ်ခိုးနေတဲ့ကောင်ငါတို့ကကာချုပ်ဆင်းတော့မသွင်းဘူး။ဖာချုပ်ဆင်းတကယ်ဖာချုပ်ဖာကောင်းမလို့ဖာချုပ်လို့ငါတို့ခေါ်တာ။တနာစရာမလို့ဘူး။ဒီကာချုပ်မကောင်းတော့မကောင်းဘူးလို့ပြောရရမယ်။မင်းတို့အကြမ်းမစစ်ကောင်စီအဖွဲ့တွေအားလုံးမကောင်းတဲ့လူကိုဘာဖြစ်လို့မကောင်းလာလို့မပြောရရလဲ။မကောင်းတဲ့လူကိုမကောင်းဘူးလို့ကျွန်တော်တို့ပြောရမယ်။မကောင်းတဲ့လူကိုမကောင်းဘူးလို့မင်းတို့ပြောရမယ်။မင်းတို့မပြောရဘူးဆိုတာမင်းတို့ကြောက်တယ်။အကြမ်းမစစ်ကောင်စီတလွဲအုပ်ချုပ်နေတဲ့အရာတွေအားလုံးကိုမင်းတို့အယံကြောက်တယ်။မင်းတို့ကကြုံစစ်အဲ့ဒါကြောင့်အဲ့ဒါကြောင့်မင်းတို့တွေအဖွဲ့တွေအားလုံးကတလွဲမင်းတို့စစ်သားတွေအားလုံးကတလွဲအသက်ပေးနေရတယ်။ယူရချက်မဲ့အတိတ်ပဲမင်းတွေနဲ့အသက်ပေးနေရတယ်။အုပ်ချုပ်တဲ့ကောင်တွေကဖာလုပ်ငန်းတွေထောင်းအောက်ကစစ်သားတွေကတော့တွားပြီးတော့မှရှီတောင်းကိုတွားအသက်တွေပေးဟင်တန်လိုက်တာနော်တန်လိုက်တာနော်အပေါ်ကအုပ်ချုပ်တဲ့ကောင်တွေအားလုံးက KTV မှာဆက်နော်ကလပ်လုပ်ငန်းတွေဒီကောင်တွေပဲအကုန်ဖွင့်တာအောက်ကစစ်သားတွေကကြတော့မလုပ်လဲအောက်ကစစ်သားတွေကမလုပ်လဲအသက်တွေပေးရတာအသက်တွေပေးလိုက်ရတာရှေ့တန်းမှာသွားပြီးတော့မှအဘရေကျွန်တော်တို့ကတော့အဘအတွက်လက်တွေပြက်လာလိုက်ရတာအဘရေအဘတို့အတွက်ကျွန်တော်တို့တွေကနေရွက်တွေပြက်လာရတာအဘရေအတွက်ကျွန်တော်တို့တွေကခြေတစ်ပတ်ပြက်လာရတာအေးမင်းတို့ပြက်ပြက်လေးတဲ့ငါရဲ့ဖာလုံငန်းမှာရှိနေတဲ့ကောင်မလေးတွေအားလုံးချိန်မပြတ်လက်မပြတ်ဖို့အရေးကြီးတယ်။ Okay? ဟာအောက်ခြေရစစ်သားတွေကတော့ချိန်ပြတ်လက်ပြတ်နဲ့အဘရဲ့အဘအတွက်ကိုကျွန်တော်တို့တွေက
แม่โนบ้าตาแม่โนนั่นเสียเนี่ยชาวไทยแม่พี่พี่บ้านเราแม่พี่พี่ไงยังสกาวกูลาท้าวมันเนี่ยงาพี่นี่อะไรที่พากาจงเนี่ยบ้าตาพี่พี่เนี่ยเสบผงเต้นสุดเลยก็ทีเนี่ยดีเชิงอธิแม่เอาลายเพ่งขันนี่เลยก็แม่เอาลายเพ่งขันนี่เลยก็รู้ไหมว่าพี่เจนเนี่ยจ้าละเสบผงเต้นแม่เอาลายสิมาเพ่งขันลงลุแม่เอาลายกูจะเอากันละกระสานาลงนี่จ้าละมาด้วยละ แม่เอาไรพาลงงานอันใหญ่เล่าด่าที่ปู่กูเนี่ยอันใหญ่ตัวเราเล่าแค่จ้าละที่ปู่กูเนี่ยอันใหญ่ตัวเราเล่าแค่ที่ปู่กูก็เขาเต้นขี่ตัวลายอยู่เพื่อนเนาะพี่ลูกชิ้นแม่เอาไรกันที่ปู่กูอันใหญ่ที่ลีเซี่ยสีไว้คุยเนี่ยสักกงชาบีแล้วเนาะลีเซี่ยสีไว้คุยเนี่ยสักกงลงชาบีเลยมันเลยเนี่ยปัตตาเดสีไว้คุยเนี่ยสักกงลงชาบีเลยไอ้ที่อาจารย์เดียร์เนี่ยอารมณ์กู แม่เอาไรเนี่ยอาศัยสันเนี่ยอากงลงตุกขันซาเลยแม่เอาไรเนี่ยลุยองเนี่ยพี่เด้แม่เอาไรเนี่ยปัญญาปัญญาเนี่ยพี่เด้จ้าละโอเคยังกูมาตุยขี่ตัวกงมีสีเด้เขาบีละขี่ตัวกงมีสีเด้ผู้จะเท่ามาสีเด้เอียนอะไรเนี่ยมาสีเด้งับปีมาเนี่ยสีเด้เขาบีละแต่ข้าได้ชาจะบีละเนาะไม่รู้ยินนี่เลยยินนี่เลยกองนี้อารมณ์จะขาดไปจ้ะ เอารอตู้เย่ที่ปู่กูอาพี่ที่ปู่กูก็เลยที่ก็เขาเต้นขี่ตัวลายกูตัวแบบนี้ละตัดตัดไปน้องก็มาพาลูกเลยสโลชีลีเตะปูโชติอารมณ์ถ้าเดี๋ยวมาลีลูชินลูชินอากงซีเซนบีเลยลีเตะเทมาดูดูดีดีจำลองลีเตะเทมาดูปุ่ยรีบารีลูบีมาละปุ่ยรีบารีลูบีสโลชีไอ้ที่ยังกูมาชินีเนี่ยพาเดี๋ยวมาลีปีดีสามวันอากงลงขอตัวเลยแต่เช่นสู้กันเนี่ย แต่เช่นสู้กันเนี่ยแต่เช่นสู้กันเนี่ยพี่ลูกชิ้นไอ้ลีเตอร์ใช่ไหมเป็นสาตาวไซน์พูนาร์เลยไอ้ลีสาตาวไซน์เนี่ยไม่ใช่สังกัดดีจังตีจ้าละเขาบีละสาตาวไซน์สาตาวไซน์อาสังกัดดีจังตีจ้าละมีโน้ตวันจีเลยเนาะไอ้เราพูนเงี้ยเนี่ยสาตาวไซน์นี่นั่นไม่ได้อากงลงสีบาร์เลยอารมณ์แต่ชาแต่ขาดไม่ทันเนาะเขาบีละ ไอ้ลีเตอร์มาชินี่เนี่ยบูโจดีอารมณ์กูปีเดียวมาเรียนเนี่ยดูแต่เมื่อนี้ลูกเชนดาลาถ้าเมื่อนี้ลูกเชนดาลาไอ้ที่นี่มาอากงลงเขาปีดองซูนี่รูปารุญญาโรอากงลงไอ้ปีเดียวมาเรียนเขาอะไรไปไอ้เดี๋ยวมาพบพบยาอากงลงกูพบยี่บ่อยอากงลงสี่สิบปีเลยชอบยี่บ่อยสี่สิบปีเลยไอ้เราเสพผงเต้นสุดเลยก็ไม่ว่าจะขายไปเท่าไหร่ไม่เอาหลานตายขันลูกชิ้นไม่กู้เงินสิคนนี้เนี่ยไม่เอาอะไรไม่เนี่ยไม่เป็นไหมเนาะ เขาได้ขายปูจ้าไหมไม่รู้งาก็หลานตายใครได้ยาเรียอารมณ์อาชีพนี้ไม่ใช่งาก็ไม่รู้เปลี่ยวเลยก็มาอาชีพนี้สิงาตีนี้เปลี่ยวเลยลูกเอชินที่ขายเปลี่ยวไปเลยลีซี่เอเชียสาตาวไซน์สูรุ่งตัวบิสินซาจามรู้หรอปุ๊บไปดูสิเลยไปอพยพสิเลยสุดที่บิดาจ้าละงาลูกเอชินมาเปลี่ยวเลยไม่รู้เอามาลาบิโกมันมันนี่หายอารมณ์ก็ปัตติมาไม่ใช่ปัตตาเรก็มาไม่ใช่จ้าละ พัตติมาไม่ใช่พัตตาเรก็มาไม่ใช่ฮารุลุมอยู่อติจะมาพิจารณาบุมินุโผล่มาอาตาวันนี้อารมณ์พิจารณาเนี่ยไม่สุรายเบจ้าละพิจารณาเนี่ยไม่สุรายเบไอ้ที่ลีเตอร์เทมาชินี่เดี๋ยวป่วยดีป่วยดีอารมณ์ที่ไอ้สุนทรภูกว่าสี่สิบปีลูกชิ้นยาวอุกลากาปีเดียวมาเรียบาร์เรต้าอุกลากาปีเดียวมาเรียพอบาร์เรยังกูได้มาชินี่เนี่ยยังไงก็มาลีเดียก็ลงคอตัวเลยก็ลงคอตัวปีเดียวมาแต่ขาเลย เนาะตะขาเลยเจ้าไซน์เนี่ยแม่งหาเปลี่ยวนี่ละไปอะคุณเอามาไซน์เนี่ยไม่เรามาเปลี่ยวอะไรเด็กวะไซน์เนี่ยไม่เรามาอุ้งสูสูเปลี่ยวอะไรเด็กไอ้เจ้าหน้าโยมามันมาท่ามาเอเบมาเสบหน้ามีตะขาเลยมาท่าจ้าละโยมามันสุดเลยสาตาวไซน์อู้เอาเหมียวเหม็นเด่นพ่นเกล้าไอ้เด็กอู้เอาเหมียวเหม็นเด่งอ่ะที่สากาไซน์เนี่ยปัตตามุชีสากาไซน์เนี่ยปัตตามุชีมาท่ามาท่า ตีตีเช้ามาทานอ๋อมาตีมาสู้ลูกตีตีเช้ามาท่าโยมามันสู้ลูกตีตีเช้ามาท่าโยมามันเนี่ยโยมามันสู้เลยหาตัวลูกเห็นลูกเด้โยมามันนอนเลยลูกเว้ยไม่รู้ลีจะมาชินีเด้ดีหัวอะไรบ่ไม่รู้จอมเลยผู้โชคดีผู้มือเด็ดตัวลูกแต่มือนี่เว้ยลูกพาไปลูกพี่จะทำอะไรอารมณ์กูสี่สิบปีเลยอะไรบุรุษ
ဒါပေမဲ့အဲ့ဒီဘိုးတော်ဘသူနဲ့အဆက်အသွယ်ရှိတယ်လဲဆိုရှင်မရောက်နိုင်တဲ့အဆက်အသွယ်ရှိတယ်။မရောက်နိုင်မွေးစားတာ။မရောက်နိုင်မွေးခဲ့တာကြားနေပြီ။ကြားလား။မရောက်နိုင်မွေးခဲ့တာကြားနေ။မန္တလေးမှာဆိုလို့ရှိရင်ညနေတာ။ညနေတာတခုလုံးမီးလောင်သွားတာ။မင်းတို့ဘာမှတော့မတည်ဘူးလား။ညနေတာတခုလုံးမီးလောင်ပြီးတော့မှဖြစ်သွားတာတော့မှမတွန့်ဘူးနော်။ဒါပေမဲ့အဲ့ဒါတွေအနော်မရောက်နိုင်နဲ့
ngã rồi đó cá chấu sụp lại xem mà tôi không nói pha chấu đi về pha chấu đi về rồi mẹ tay giao thế này ngã của nào rồi mà đi ra mà làm mà tay khay này thì mà a long cả quan quan ấy cái gì đấy mẹ tay giao thế về ao mà ngã của nào rồi tay khay ngã rồi nằm mẹ này xem này đi ra rồi mẹ có bầu tu đáp rồi làm không bù pha gạo mẹ online của pha gạo mẹ online được tiêu ngã rồi này xem là nếu ngã đuôi bự tu đáp vô niệm mồ, cá chấu mà lâu bền này, phá gạo mía ao này ngã, phá gạo mía ao này lâu lâu để xong ngã đuôi chắp giả này, phá chấu mía ao này, phá chấu má à là, tao mày nhà xong mày lùi biển làm gì lại, cha là, mày nói ắt bây giờ là, mày nói sét ta đi ắt bây giờ ta là, xí ra mà toàn này sét ta đi, ắt bây giờ là ta là, xem ra. Thì lúc phá lâu ngay này của ưu dì bí rô mà trẻ hoa chán nà mù lì của tì sao khe đấy. Thì lúc phá gong phá châu đi. Thì lúc miu đi. Thì lúc phá gong phá châu. Thì lúc bố châu đi. Ảo mà mình ưu ảo mà xin nì đấy. Sita đi. Đà là. À tất bí là. Đà là. À nào xinh ra. Tì á là. Đà là. À nào xinh ra. Thì đà này quá sổ lô xin nó. Mình ưu đi ảo ngà. Bố châu ảo sáng bèo tù lù vè. Nhưng mà nàng ngô phá nàng ngàn phía ảo mình ưu giật tù nì ra vậy. Cả tụi bao tụi thì mà là thao khăn đoàn nó tai này quá đấy ta âm âm mấy lý đó à số lô xin nhé menu đi menu đi cả menu xịt ra à tao quay cả bố cho áo sang bao tụi nhưng mà này ngang cú pha này ngang phi ông sát tuổi nè pha lâu ngang nè sát tuổi nè bố cho áo sang bao cái đấy pha này ngang phi sát tuổi nè ai lo ngang luôn lại bao đấy này ngang nó ô chu lu vậy là xin ông học bù mình nói chả mấy sẽ có gì hết sinh à, bà lên, pha sinh mấy gì hết lúc biểu chân pha có sinh mấy gì hết lúc biểu chân này, nhưng mà này người có chú lưu ý là sinh mà không, à là chẳng có tai này vào đi công sản đi này, ní bi đồ đi vào đi công sản đi này, chân này sinh đi vào đi công sản đi này, chả là, à rồi pha sinh à pha sinh mấy gì, à là dạo mình nói chả mấy sẽ có gì sinh sinh lại được chẳng bồi đi số lô xin, nhưng mà này người nên mà xin đi pha để mày còn lúng đoạt. Nhưng mà này nghe anh em mà xin nghe phá gạo này cũng tốt à, bác sĩ luôn đấy, phá gạo xong à phá uzi châu cả xây xây này bùi ép xùa, nhưng mà này nghe anh em mà xin nghe phá đến mà đi, nhưng mà này nghe anh em mà xin nghe phá gạo này, à cũng tốt xùa bố, bác sĩ luôn đấy, gạo xong cũng là u à, phá lâu ngày này uzi rồi nghỉ cái đâu, mà thà nó, mát hà nó, rồi bên nào mà mình nuôi ở tại miền đảo thanh sơn nào đấy, bên nào mà tại miền đảo thanh sơn nào đấy, hả? Sơn la gì đấy? Bên nào mà tại miền đảo thanh sơn nào đấy? Sẽ bông tên số này cao, cho nó biểu chứ này. Ta mình bắt được đại tàu mà học bù, mình bắt được đại tàu mà học bù, ngay để mà mình là học nè, cái là ao mình là học nè, mình nuôi ngay lại ao mà là học nè, soa cả. Mình nói ý chí mình chỉ lưu là hậu nè. Mình nói ý chí mình chỉ bị sử dụng ngã lưu lại luôn bị đó mà. Mình ông này công trọng thì mình nói biểu mà bỏ. Mình ông này công tên để trọng thì mình nói biểu mà bỏ. Mình nói ý chí mình chỉ lưu ngã yên lại ảo mà mình nói đi là hậu nè. Chả là ngã yên lại luôn mù ảo mà mình nói là hậu nè. Mình nói mà ý chí mình chỉ bù. Mình nói sẽ ta đi mà ý. Mình nói đi chẳng phải sẽ còn gì đó. Lobby có mà lại để còn đi mà. Bà sẽ ý chí mà mình chỉ bù. Mình nói mà ý chí mình bị sử dụng ngã lưu lưu lại được luôn bị đó mà mình ông này công trọng thì mình nói biểu mà bỏ mình ông này ý chí mình trọng thì mình nói biểu mà bỏ mình nói mà ý chí mình xíu nếu tìm mà luôn này ao mà là bị đó mà mình nói là bị đó mà hậu này chả ví dụ xin đi ra nào rồi lại bảo đi ra mà lại mất đi à mình ông này trong cuộc mình thằng à nhảy đi đấy mà thà mình ông này xếp phong tiền số này còn mình ông đặt khai được đâu lại mà mình ông này bê u à bao để bê lô chi là để bê lô xin đan là để
ဘလို့ပဝင်းချင်းမှာရှင်တန်လာပြီးတော့မှဘလို့မျိုးဖြစ်လာနေဆိုတဲ့အရာတွေအားလုံးကိုငါတို့သိတယ်ကြားလားစိုက်ဝါလုံးနေတာနဲ့လှုပ်လိုက်သေးတယ်အဲ့ဒါဆိုလို့ရှင်မင်းတို့လေငါပြောပြမယ်နော်ပြောတဲ့လူကလည်းပြောတဲ့လူကလည်းအဆင်ရှိလာတယ်ဟောပြောတင်ပြောထိုက်တဲ့စကားလုံးတွေငါတို့ပြောရမယ်ကြားလားကာချုပ်အလုပ်မလုပ်ဘဲနဲ့ဖာချုပ်အလုပ်လုပ်နေတဲ့ကောင်တွေကတော့ဖာကောင်းဆိုတဲ့ဟောင်းငါတို့ကပြောရမယ်မင်းတို့မကာချုပ်အလုပ်ဘင်းနာလောက်တာလေတိုင်းပြည်ကိုကဲโอเคမရောက်နိုင်မရောက်နိုင်မြန်မာနိုင်ငံအုပ်ချုပ်လို့ရတာလားမင်းတို့မအုံနှောင်ရှိတယ်လားမြန်မာနိုင်ငံအုပ်ချုပ်တာတိလားအုံနှောင်လားအုံနှောင်ရှိလားလို့ငါစကားလာဆွမင်းရဲ့စစ်ဘုံတက်မင်းကိုဖမ်းလိုက်ပြီဘာကြောင့်ဖမ်းတာလဲတိလားမင်းတို့တက်မတော်သားတဲ့ဘဲမှာမင်းလိုမျိုးအရေးချင်းညံ့ဖျင်းပြီးအတွေးကောမရှိတဲ့ကောင်ဒီရှိနေပါလားဆိုတာငါတို့သိလိုက်ရလို့နော်စစ်ဘုံတဲ့အရေးချင်းညံ့ဖျင်းပြီးတော့မှမင်းတို့စစ်သားတွေရဲ့တတ်မှုလည်းနားမလည်တဲ့စစ်ဘုံတဲ့လိုမျိုးကောင်ရှိနေပါလားဆိုတာငါတို့သိလိုက်ရတဲ့အတွက်ကြောင့်ငါတို့ကမင်းကိုဖမ်းလိုက်ဖမ်းတဲ့ကြားလားဘာကြောင့်ဖမ်းတဲ့ဆိုလို့ရှိရင်မင်းတို့စစ်သားတွေအတွက်ကိုအင်မတန်အန္တရာယ်ရှိတယ်မင်းတို့လိုမျိုးလက်တူလက်အားတွေဥဆောင်နေတွေ့မင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကအများကြီးတည်အောင်ပါပဲအများကြီးကြောက်အောင်ပါပဲကြားလားအဲ့တော့မင်းကတော့ဘမ်းမယ်ဘာကြောက်လဲတလားမင်းတို့မှအတွေးခွန်မရှိဘူးမင်းတို့စစ်သားတွေကိုဥဆောင်နေတဲ့မင်းတို့စစ်တပ်ထဲကကောင်းနေမှာဥဆောင်မှုတွေမရှိဘူးနော်ဥဆောင်မှုတွေမရှိဘူးအဲ့ကြောင့်မင်းတို့အုံနောက်တွေအားလုံးကခေါင်းဆောင်ကောင်းနေလဲမပြီးတော့ခုကြည့်အောင်မင်းတို့ဥဆောင်တဲ့သူတွေအားလုံးကမြန်မာနိုင်ငံကိုဖာဇက်သွင်းတယ်ဖာလုပ်ငန်းတွေထောင်တယ်နော်အဲ့ဒီအရာတွေနဲ့ကျင်လေတယ်အဲ့တော့ငါတို့မင်းကိုဖမ်းမယ်ဘာကြောင့်လဲဆိုမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအတွက်တောင်မှမင်းရဲ့ကော်မန်တွေကအရေးအချင်းမရှိလို့အရေးအချင်းမရှိလို့ကဲကော်မန်မှတ်နေဆိုလို့ရှင်မင်းအွန်လိုင်းအတွက်အထောက်ကူပြုတဲ့ကော်မန်မျိုးလာလေမင်းအွန်လိုင်းအတွက်အထောက်အကူပြုတဲ့ comment မျိုးလည်းမလာဘူးမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအတွက်ကိုအထောက်အကူပြုတဲ့ comment မျိုးနဲ့လည်းမလာဘူးမလာတဲ့အတွက်ကြောင့်ဘမ်းပါဘမ်းပိုင်권ရှိလာဆိုလို့ရှင်လည်းဘမ်းပိုင်권ရှိတယ်မင်းတို့စစ်သားတွေကိုပြည်သူလူထုကမွေးထုတ်တာနော်ကိုပြည်သူလူထုရဲ့လက်ကိုပြန်ကိုက်နေလို့ပြည်သူလူထုကမင်းတို့ပြန်ဆုံးမနေတာပြန်ကိုက်နေတာဟမ်ငါကရှင်မင်းတို့ငါအနိုင်အထက်ပြောနေတာမဟုတ်ဘူးငါသည်တဘာဝကြကြနဲ့ငါတို့ကသုံးသက်ပြနေတယ်မင်းတို့ရှစ်ခိုးနေတယ်ကြောနေတယ်ဆိုတဲ့ပုံကိုယ်တွေဒီဘာလုံးနေတယ်လဲဆိုတော့ငါတို့ကတခါတည်းပြောပြတာစစ်သားတွေကတော့တည်လိုက်ရတာတရက်တည်းတည်လိုက်ရတာအေးအပေါ်မှာရှိနေတဲ့လူတွေကတော့ဘာဖြစ်လဲအပေါ်မှာရှိနေတဲ့သူကဘာဖြစ်နေလဲဒီပြည်တစားလုံးကအခုလဲသူတို့အဲ့လိုပဲဇက်သွင်းနေတယ်လေရန်ကုန်မြို့တည်တာယာနေပါတယ်ပေါ့ရန်ကုန်မြို့တည်ပြည်သူလူထုတည်အေးဆေးဖြစ်ပါတယ်ပေါ့နိုင်ကလက်တွေကို open ဖွင့်ပေးထားတယ်အမလီ NND လက်ထက်တော်အများကိုဗစ်နဲ့ပတ်သက်ပြီးအပြစ်တွေရှာလိုက်တာ KTV မဖွင့်ရဟိုကမဖွင့်ရဆိုပြီးတော့မှအဲ့လိုမျိုးတွေပြောခဲ့တဲ့ပုံကိုယ်တွေအခုတော့အကြမ်းဖက်စစ်ကောင်စီရဲ့လက်ထက်မှာကလပ်လက်ဖွင့် KTB လက်ဖွင့်ဘားတွေလက်ဖွင့်အကုန်လုံးဖွင့်နိုင်နေတဲ့အကြမ်းဖက်စစ်ကောင်စီကအဲ့ဒါရောသိလားရန်ကုန်မြို့မှာပြည်တစားလိုအုပ်ချုပ်တာပြည်တစားလိုမျိုးပဲသူကအုပ်ချုပ်တတ်တယ်ပြည်တစားတွေကိုအုပ်ချုပ်ခဲ့တဲ့အတိုင်းဝိုင်းကနေတက်လာတဲ့အတွက်ကြောင့်မအားလာရဲ့အတွေးခေါ်ပြည်တစားလိုအတွေးခေါ်ရှိတယ်ဖာကြတယ်ဖာကြတယ်ဆိုတာသူတို့ပြောတာအကြမ်းဆုံးမင်းအွန်လိုင်းရဲ့သူတို့ဖျက်တိုင်းခဲ့တဲ့အတာဝိုင်းကအဲ့ဒီဖာလုပ်ငန်းတွေမြောင်များသောကိုဦးစီးဦးဆောင်ခဲ့တာတွေဖြစ်ခဲ့တဲ့အတွက်ကြောင့်သူ့ရဲ့အတွေးခေါ်တွေသူ့ရဲ့တင်ပြချက်တွေအားလုံးအဲ့ဒီဖာဆန်ဆန်တွေပဲတွက်လာတာနိုင်ငံကြီးတော့အုပ်ချုပ်လို့မရအောင်အဲ့ဒီအစင်အတန်းတွေကအဲ့လိုအတွေးခေါ်တဲ့နိုင်ငံကြီးအုပ်ချုပ်လို့မရအောင်နော်ဟုတ်ပြီလားကြားလားအဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီအဖွဲ့အကောင်တွေအားလုံးကခေါင်းစဉ်မရှိဘူး။ဘယ်အရာမှဆိုမင်းတို့မှခေါင်းစဉ်မရှိကြဘူး။ခေါင်းစဉ်နဲ့လည်းမတော်ဘူး။ငါအောင်မင်းနဲ့ဆွေးနွေးတယ်အချက်လေးချက်ဆွေးနွေးတယ်။
But do not soon you rally. All mean as soon you are. Matano, Nyaloni, Miagani, Saugani, the carret, the carabula. Ah, but do not soon rally. All mean as soon you are. Pay a chest soon rally. Later the carring up, you might be sooner. Ali, later longer, all mean the Palmo Wingabo. Palmo Wingabo. Not all mean as soon you are. And I'll go ma. เอาเมงอ่างเฮาสกาปโยมมาနိုင်เนี่ยด้วยจ้ะนอกแต่เตี่ยวกูตัวพ่นไปไล่จ้ะล่ะไลฟ์อาสาอสงงาชิมาชิเลยเมนูอัจจมัสสิกองสีโพมารีบากานี่ပြီးတော့มาဖြัญญะกัดလှုပ်ထားတဲ့ဟာတွေเนี่ยเมนูတတ်မလားเนี่ยไลฟ์อาสาอสงจริงๆงาชิมาชิจ้ะล่ะเมนู อาจารย์มาสิกองสีดิบักกันนี่ဖြัญญะกัดလှုပ်ထားတဲ့လောက်နေတော့เมนูတတ်မလားเนี่ยမအားရှိမှာရကော့အစစ်မှန်ရှိတယ်မမြတ်တော့တော့ခိုင်ကိုတတ်တာတော့မှာ PDF เนาะหนุ่ยอุดรไลมาတော့မှာဒီအကြမ်းမဆက်ကောင်စီဒီတရားဝင်အာဏာသိမ်းတာလားဘယ်လိုမျိုးလဲအဲ့ဒါတော့မှာအတိအကျမသိတဲ့ကောင်နေနောက်ပြီးတော့မှာအောင်မင်းဆိုတဲ့တယောက်ကလည်းမြန်မာပြည်မှာမဲမပေးတာပေါ့အဲ့တော့မဲမပေးထားတဲ့ကောင်နေဒါမျိုးလူတွေကိုမှာမင်းတို့တွေကမင်းတို့အကြမ်းမဆက်ကောင်စီအတာဝန်တွေကလူလို့ထင်နေကြတယ်ပညာရှိလို့ထင်နေကြတယ်ဘလောက်ညံနေလဲနော် ตรุอ่ะเสียตั้วตินเนี่ยမြန်မာနိုင်ငံမှာမဲမပေးထားတဲ့သူเนาะငါပြောမှာဒီလွတ်တော်ထဲမှာအစိတ်တန်းကိုထည့်ရခြင်းရွေချက်တွေကိုအတိအကျမသိတဲ့သူအဲ့ဒါကိုတို့တွေကဆရာသွားတင်နေတယ်ဒီအကြမ်းဆက်ကောင်စီအဖွဲ့လူတွေဘယ်လောက်ဒီအုံနောက်ညံတိမ်ဖြင်းမှုဘယ်လောက်ဒီရှိတယ်ဆိုတာအဲ့တော့မင်းတို့အများကြီးကြောက်အောင်ပါအဲ့တော့မင်းတို့အများကြီး တည်ကြအောင်ပါเนาะမြန်မာနိုင်ငံကိုမြန်မာပြည်သားတယောက်ကကိုမြန်မာနိုင်ငံအကြောင်းကိုအကြမ်းကြပြောရမယ်ပြောပန့်ခွင့်ရှိတယ်မင်းတို့စစ်သားတွေမှလည်းမြန်မာနိုင်ငံအကြောင်းပြောပန့်ခွင့်မရှိဘူးလားရှိတာပေါ့ဒါပေမဲ့ပြောလို့ရလားမရဘူးမင်းတို့အကြမ်းဆက်ကောင်စီကပါစပ်ပေါက်ပိတ်ထားတယ်မင်းတို့အကြမ်းဆက်ကောင်စီတွေမင်းတို့စစ်သားတွေရဲ့ဘဝတွေထဲမှာက ပြန်မပြောနဲ့တော့မင်းတို့မှာဖားပိုင်ခွင့်မရှိတယ်ပြန်ပြောလို့မရဘူးမင်းတို့အကြမ်းဆက်ကောင်စီအတောင်းခံပြည်သူလူထုကတော့မင်းလာမပြောနဲ့မကောင်းတာမြင်မကောင်းတာပြောမယ်ဒါတွေကဒီလိုဒီလိုရှိတယ်ဘာဖြစ်လဲပြည်သူလူထုကကိုယ့်ရဲ့ရိုးရှင်းသောစိတ်ဓာတ်နဲ့သူအလုပ်တွေလုပ်တယ်အခွန်ဆောင်တယ်ဒီအတိုင်းသွားတယ်ပြည်သူဘဝမင်းတို့လေးလားပြည်သူလူထုဘာကြောင့်ဒီလိုပြောနေရလဲပြည်သူလူထုဘာကြောင့်ဒီလ
င်ပြီးတဲ့ဘဝတွေနဲ့လာမရှင်တန်နဲ့မင်းတို့တတ်တီနဲ့ပြည်သူလူထုတတ်တီနဲ့တခြားစီပဲမင်းတို့ရန်ကုန်တိုင်းမှာဟိုဒီဒီအပိုင်းမှာရန်ကုန်မြောက်အဖွဲ့တွေဆိုပြီးတော့မှမင်းတို့တွေကအခုဖမ်းဆီးလိုက်တယ်မလားပြည်သူလူထုတော်လိုင်းကြီးကငြိမ်ကြသွားတာမရှိဘူးပို့ပြီးအရှိန်မြင့်လာတယ်ပို့ပြီးအရှိန်မြင့်လာတယ်ပြည်သူလူထုကိုမင်းတို့ဘလို့မှရှင်လို့မရရှင်ရှင်လို့ကိုမရတာမင်းတို့အကြမ်းမဆင်ကောင်းစီအာနာရလားမရဘူးလားဆိုတော့မင်းတို့ပဲစဉ်းစားအာနာမရလို့မင်းတို့နဲ့ပတ်သက်တဲ့လူတွေအုတ်ချွေမှုတွေရာအိမ်မှုတွေအကုန်လုံးရှင်းလင်းခြင်းတုတ်တင်ခြင်းခံရတာကြာလားမရောက်လိုက်ရလဲဖာလုံငယ်မဲ့လို့တာပြီမှရှိသေးတယ်မရောက်လိုက်နဲ့ဆက်နွယ်နေတဲ့လုပ်ငန်းတွေအများကြီးရှိသေးတယ်ပြည်ထောင်လုပ်ငန်းတွေအများကြီးရှိသေးတယ်ဆက်နွယ်မှုတွေအများကြီးရှိသေးတယ်ကြာလားအဲ့တော့ကို့အဘဘာလုပ်ငန်းလုပ်နေမှမသိဘူးအောက်မှာဇွတ်အတင်းအသက်သွားပေးနေကြတာတန်လားလို့ငါမေးခြင်းတယ်ကဲမင်းတို့အကြမ်းမဆစ်ကောင်စီမရောက်လိုက်တော့အသက်ပေးရတာတန်လားတန်လားဟင်တန်လားဒီဖာခိုင်းချုပ်ခေါင်းဆောင်အတွက်ကိုမင်းတို့အသက်ဝိုင်းပေးနေရတဲ့ကောင်နေအုပ်စုတွေတန်လားတန်လားမရောက်လိုက်တဲ့အကြဆုံးလုပ်ပေးနေရတဲ့သူတွေအားလုံးတန်လာဒီအကြမ်းမဆစ်ကောင်စီတွေအတွက်ကိုအကြဆုံးလုပ်ပေးနေရတဲ့ပုံကိုယ်ရဲ့အဖွဲ့တန်လာຫນွေဦးတော်လိုင်းကိုရင်းရင်းကြတဲ့
ลุงเอรีอพยพเลยก็ไม่รู้ว่าโอ้มันนี่ตัวนี้มาเว้ยที่ลุงเอรีอพยพแล้วเราไปสู่ชอบตัวตัวมันเนี่ยไม่รู้ถ้ามีอาชีพว่าอะไรยังไงจ้าเลยนายงานตัวกูว่าอะไรมีอาชีพยังไงจ้าเลยไม่รู้แต่ชอบตัวลุงเอรีก็ไม่รู้อาจารย์มาสิ่งของสิ่งสตาร์ทที่ว่ามีอะไรเนี่ยแต่ตอนมีอะไรเนี่ยยังบ้านนายงานเนี่ยปัตตาบรมะไม่รู้อาจารย์มาสิ่งของสิ่งเนี่ยปัตตาบรมะไม่รู้เราไม่ตีเอกิสัยอารมณ์กูรู้ตัวไหนมาป้าวจ้าเลยลุง
chip ni dek, ya dek, anu tan lah, anu tan ni dek, iru tan ni dek, tua tu lalu tua lah. Ada, macam ini no, kalau dia orang mesir le so, senang je. Mana lim yule, alu ber, pide dah lomga ni dek, apa yang saya ni ber, dia cuma si kong si Taiwan ni, tercuh hari alu apa yang saya ni tu ajar ni, ni aji, jalan, alu pide dah lomga, pak kong jauh ber, pide, macam ni ya, jono ruye. Jono ruye semua orang, no, di melayu no, melayu no semua, jadi sahaja, na pada bermak, terus piala ni dia piala ni, jono lo, melayu dia umur lima, pasal piala dia ni, nak mah, jadi sahaja ni, melayu dia kau ni, sendan ha, no, nak mah di, nu punya tawai ni malah jadi sahaja, pada bi melayu dia terus di, tahu tawai di tarara di, melayu si dia, no, apa bila? Siwa itu kan malah tercuba buat pilih zalum buat tanah hari amnya aja sih deh. Ajo ajaran sekarang sih ya adui kau ni orang di alungan pilih zasan ni. Ajo pilih dulu apa orang pasan ni pasan ni melayan pilih utamnya pasan ni so Allah kami hobi. Nampak mana dulu lengan ni kau laut halu tiba atau yang lengan ni terlalu. Ati aja. Siapa jalan amnya ini? Cina yang nak jalan melayu, nak kamu? Cina dah lain di sekali alam, di jauh jauh tu cina jalan. Bawa di pisah dah jalan, nak kamu? Terus berkuat suami, terus bayi lomne. Mesti no terus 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 kau ini boh. Terus terus boh balik. Di zaman sekarang sih melayu, ah ngah terus kau ini boh. Pintu tak bilar, langkah tu tak bilar, mahu bu. Like pa, like je. Amnyaji, acau ni, amnyaji, sih. No, kalau siang gua mewu, siang gua mewu tu mewu tadi pai ni sura acau, tadi piang ni balik. Sabja lau ma ba, siang gua mewu, dia kau ni ni lumia, no, cinta lumia. Tinggi gua ngaruh pai ni, dia ngaruh pai ni, dia di kesal ngaruh pai ni terus lumia. Alam wah, cinta, cinta mari gua, cinta si kau terus piang sama tu pai. Di dulu ada orang cina macam tu, cina tu, kain dia mahal, no? Kalau terus pakai kau ni, alam melayan lah, cakap jauh ini, lawi tak kalau sih, betul betul ya kau dekat ni puja le, melayan lah ya kau dekat ni puja, no? Kalau terus kau bapa mati ubli, no? Kalau cina tu di dulu ada terus ati bangun lah macam siapa, terus sedar dia mah, ti lo melayan, terus dua kisah ni, terus atas lu jilau lu dek kisah ni alam, terus di setar di setak tawan mati ati pilih hak terus mesiu, ramai. Elok di setar di acara masih kau sendiri, apa yang kau mah perlu jenai dale, perlu luyong tahu mah bayi lu leso, pido lu luak kau tiso. Peni ama bayi lu le, peni ama peni, mana lisan peni ama, yang kau lisan peni ama, pido lu luak tiso. Okay, jadi tu mana, nyawa yang biasa mana, okay.